Myanmar, federal ye, democracy ye, Luke in it. The Yam Yadam Utra, type boy when he jab on the B2B da Bamukanya. Janom Yutaka Dima. Janodine, Myanmar be a leshy and eat her. Nayanagaye, look some green and put that video. Tempia bomb up, Shepare. General. မြန်မာပြည်ရဲ့လက်ရှိအနေအထားကိုကြည့်မယ်ဆိုရင်ကျွန်တော်ပြည်သူတွေရဲ့အဆုံးသတ်တိုက်ပွဲနဲ့အဆုံးသတ်အောင်ပွဲမကြခင်မှာရောက်လာမှာတေးကြပါတယ်ကျွန်တော်တွေအားလုံးကပြည်သူတွေအားလုံးကကျွန်တော်တို့တော်လိုင်းရေးတိုက်ပွဲဝင်နေကြတဲ့ရဲဘော်ရဲဘက်ဒီအားလုံးကဒီမဲအောင်လိုက်စစ်အုပ်စုအကြမ်းဖက်သမားတွေကို တရက်ခလေးတော်မှာပို့ပြီးတော့ကျွန်တော်တို့မထားနိုင်ပါဘူးမထားခြင်းပါဘူးဒါကြောင့်မလို့ကျွန်တော်တို့ဒီကောင်းလေးကိုအမြန်ဆုံးနည်းနဲ့ရအောင်ဖြုတ်ချကြမယ်ပြည်သူတွေအားလုံးကလည်းဒီလိုမျိုးတန်ဓေဋ္ဌန်ရှိတယ်လုတ်ဆောင်နေကြတယ်ဆိုတာကျွန်တော်ယုံကြည်ပါတယ်အခုကြည့်ကြည့်ပါမြန်မာပြည်အနက်မှာတိုင်းသာဒေသတွေမှာလည်းကြည့်ကြည့်ဒီမင်းအောင်လိုက်စစ်ခွဲတွေ ရှေ့တန်းထွက်ပြီဆိုတာနဲ့ဒီကောင်းလေးတိုက်တိုင်းရှုံးနေတက်တိုင်းပြက်တယ်ခွေးပြေးဝပြေးပြေးကြတယ်ဒီကောင်းလေးမျောစာတွေဖြစ်ကုန်ပြီကျွန်တော်တို့ရဲ့ ပြည်သူဝန်ထမ်းတွေရဲ့စီဒီအမ်တွေကအရှိန်ဟုန်နဲ့အောင်းမြင်နေတယ်ပြည်သူတွေရဲ့တော်လိုင်းသွေးတွေစံဓာတ်တွေလုံးဝသွေးမအေးတော့ဘူးဒါပြင်မျိုးပြပျောက်ကြားစံဓာတ်ပြပွဲတွေ ဆက်လက်ဖြစ်ပေါ် ဒါပြင်တော်လိုင်းရဲ့လက်ရှိအနေထားအရတော်လိုင်းပုံသဏ္ဍာန်ပြောင်းသွားတဲ့အတွက်ကျွန်တော်တို့ဒီအခုလာမယ့်ကျွန်တော်တို့နောက်ထပ်တော်လိုင်းလိုင်းတွေဟာအရင်တော့ကကျွန်တော်တို့ဖေဖော်ဝါရီမတ်ဧပြီလမှာတွေ့ခဲ့ရတဲ့ပုံစံမျိုးတွေမဟုတ်တော့ဘူးဆိုတာသိကြတယ်ဒီအတွက်မင်းအောင်နိုင်ငံတကာစစ်ခွဲတွေလည်းအရန်ကိုကြောက်လန့်တုံလုံနေပြီဆိုတာကျွန်တော်တို့သိထားတယ်ကြားထားတယ် မင်းအောင်လိုင်ကိုကြည့်ကြည့်ဒီကောင်းနေရဲ့မျက်နှာကိုကြည့်ကြည့်ဒီကောင်းနေရဲ့မျက်နှာမှာဘလောက်ကြောက်နေလဲဘလောက်မျက်နှာမှာပြက်နေလဲဆိုတာမြင်ရတယ်ကိုတနေ့ကမန္တလေးကမြို့မတေးဒါဖွဲ့ပေါ့ဒါနဲ့ပတ်သက်ပြီးတော့မြို့မအောင်ကျွန်တော်အကျယ်တစ်ဖက်မှာပြောလို့မဖြစ်တဲ့နဲ့ကိစ္စပေါ့ဗျာနော်မြို့မရဲ့ရာဇဝင်ကရိုင်းတော့ ထားပါတော့ကျွန်တော်အဓိကပြောချင်တာကအဲ့ဒီမှာမင်းအောင်လိုင်းတို့လင်မယားမြို့မဟုတ်ပတ်စံအထုတ်လိုက်ကြီးစက်ကူတုတ်ကြီးပေးနေတဲ့ချိန်မှာတို့ရောလင်မယားရဲ့မျက်နှာကိုကြည့်ကြည့်လိုက်သေချာကြည့်ကြည့်လိုက်ပါဘလောက်သွေးပြက်ချောက်ချားနေလဲဆိုတာသေချာပြန်ကြည့်လိုက်ပါတို့ရောရဲ့အပူရုပ်ကမျက်နှာမှာပေါ်နေတို့ရောကြောက်နေတယ်တို့ရောလိန်နေတယ်ဆိုတာတို့သိတယ် တို့ပြုတ်ကြတော့မယ်အချိန်ဟာနီးလာပြီဆိုတာတို့သိတယ်ဒါကြောင့်မလို့တို့ရဲ့မျက်နှာရင်ထဲကအပူလုံးကမျက်နှာမှာပေါ်နေတယ်ဒါကဘာကိုပြတယ်လဲဆိုရင်ကျွန်တော်ပြည်သူတွေဟာစိတ်ဓာတ်ပိုင်းရတော့လုံးဝကိုအောင်တွဲတွေရနေတယ်မင်းအောင်လိုင်းတဲ့ကွာစစ်ခွဲရဲခွဲတွေတို့ကိုတို့သိတယ်တို့ရှုံးနေပြီတို့ပြေးရတော့ပြီဆိုတာတို့သိတယ် ဒါကိုပေါ်ပြနေတယ်ဆိုတော့ကျွန်တော်ပြည်သူတွေကိုတင်ပြလိုက်မယ်။နောက်တစ်ချက်အဲ့ဒီစက်ကူတုတ်ကြီးမှာသိမ်းပလောက်ဆိုပြီးရေးထားတယ်။အဲ့ဒီရေးထားတာဒီလိန်နေတယ်ဆိုတာတို့သိတယ်။ဘာကြောင့်လဲဆိုတော့ဒီဘန်တွေကငွေသားစက်ကူကိုမပေးနိုင်တော့ဘူး။ ATM မှာထုတ်မပေးနိုင်တော့ဘူး။မြန်မာပြည်မှာငွေသားစက်ကူလုံးဝရှားပါနေ တို့လိန်လိန်ကြီးနဲ့ပေးနေရတယ်ဆိုတာမြင်နေရတယ်။ဒီတော့ဘာဆက်ဖြစ်မလဲ။ရှင်းပါလေ။ဘန်နေပြိုလဲလိမ့်မယ်။ဘာကြောင့်လဲ။ငွေသားတွေမရှိတော့ဘူး။ဘန်နေပြိုလဲရင်ငွေကြေးဈေးကွက်ပြတ်မယ်။ငွေကြေး inflation ဖြစ်မယ်။inflation ဆိုတာဖောက်ပွားမှု။ဘယ်လိုဖောက်ပွားမလဲဆိုတော့ဒေါ်လာဈေးတက်မယ်။ဒါကိုပြုစားဖို့
No, mea lai shi ya, bhoban du okara sore kawa. Do la go zirwa te, cha yao le lu, cha le. Ano, mima bidu rega, bhalo dog biyam le suro. Toro chai da lao yao, bhanna dhai yao nai le. Bhanna dhai yao nai le. Bidu rega arabu akko ngwe tha lai. Nyama jangwe ngwe dhara mashiro re, sikwe osuga. Bano lo bidro ma nangyan jang we jay. Ajan si ma le. Mishino bu shaba ne bi sura le. A dwenye dhe ya chanon jahari si le. Soro bidwa we thalai ma we. Bada le soro. Dola di gaba we jay chede. Jang we di. Dapte bie ne jado ma chede. Soro mea lai sikwe le lo do. Nyama bima ayeno wa teya chanda re du. Aku dola zeri ga dade, kong zeno ni ga dade, ngweje pabwa mu di jau, te wala senye bore. Eno a teya shire luye ngwezi, aku naze vete anore. Ano, me alai sikwere, a chanda damari loka, pidure elu nene senye bore. Dino jono dini ama, pidu a yau chenzi dango, jono tembya bore. Nanya ye ha, Nga ne me saan gulo, badu ma biyong miya babu. Eri nai nga yega, pidu re yau chenzi daye, bawaabu, daga kao bila ni bare. Guna ga uwa ma lega aniza soma. Chichi ba, alolo ne ene, chai ne ene, senye doare. Ba jau le, me au lai no sita di, sikwari ana lulu. Soro di gao ne shine doye, Pidure pobi seme, tamiga pobi piasime. Dare mepsiga au, chanaro pidu a yak chenzi danga. Tigao nego, nenya masaimene a mianzo, tola naigo chanaro piasame, a gonglo wani tola jame lu chanone, tajon no zon vare. Now the chat, tigao ne, magane chenzi dene, te yo sapu dene, ตะทองแทนปะสันนี่กูทุบเลยสรเอาบาผิดล่ะมั้ยบะมางวยจี้จั่วไปตําโบกจะตะเรจะตะเรจะตะเรจะมั้ยสรเอาตําโบจะเยปิดูเรปอบิจัดเด้ล่ะดาบีบาจ่องเลยเมอออนไลน์สึกควยนี่จ่องนอกตะคูเมออนไลน์สึกควยนี่กอชูกอปัดนี่ ဒီကောင်နေသူတို့ရဲ့နောက်လိုက်စစ်ခွေးရဲခွေးတွေကိုလာစားတော့ပေးစရာမရှိတော့ဘူးဆိုတဲ့သတင်းအခိုင်အမာကြားထားတယ်။ဒါပြင်ကိုသေွားတဲ့ကောင်တွေမြေဩစာဖြစ်သွားတဲ့ကောင်တွေဒီကောင်တွေကိုလည်းရော်ကြီးအမခံကြီးမပေးနိုင်တော့ဘူးဆိုတဲ့သတင်းကြီးကြားတယ်။ဆိုတော့ဘာလုပ်လဲဆိုတော့ဒီကောင်နေသေရင် เนาะตะรองซะไกจุกอาจารย์มาตะมาไกจุกลุเตตากอกกะสิกควยเยกวยเตยยอจีไปเดอามากันลุเตไม่อยากไหวตัวป่ะเออดีกองนี่เตยเดอามากันจีไปเสียไม่ရှိတော့บาลุเลตับเยสุบีซินเยแท้สรบลัฟที่อย่ามายายตะเลอกูเลชิตับแท้มาရှိနေเดสิกควยเยกวยนี่ ตรีญาจ๋าပါစင်ကျင်ကြပါပြီးသူရှိမှအမြန်ဆုံးလက်လက်ချအလေးဝင်ပါကျုံတို့ပြောခြင်းလေလက်လက်ချပါလက်လက်တွေယူလာခဲ့ပါပြီးသူထံကိုလက်လက်တွေပြန်ပြီးတော့ပေးပါနောက်တစ်ချက်အခုရာဇွဲမှုကျူးလွန်တဲ့ကောင်းတွေဘယ်ကောင်ကျူးလွန်လဲဆိုတာကိုမှတ်ထားပါတစ်ချိန်ချိန်မှာ စေရာဇွဲမှုလူသားမျိုးနွယ်စုအပေါ်ကိုကျူးလွန်သောပြစ်မှုလူမျိုးပုံသက်ဖြတ်မှုတွေနဲ့တရားရုံးမှာစစ်ဆေးတဲ့ခါကြရင်တတ်သိလို့တယ်တတ်သိထွက်ရင်ပြစ်မှုတတ်တာပဲအဲ့တော့အခုတည်းကဘယ်ကောင်တာဝန်ရှိလဲတတိချာချာဖို့ချင်းချင်းမှတ်ထားပါအဲ့ဒါဆိုရင်ကိုဘွားကိုကယ်တင်နိုင်မယ်ဒါလေးကိုသတိရပါ ကျွန်တော်တို့တော်လိုင်း
ยามาหน่วยอุตโตลัยเอ๋ใจเว็บอุตโตลังก์ปีดูก้าอุตส่าห์วิโรอันนี้เนี่ยเฉยเนี่ยเดี๋ยวนี้เปล่าเลยล่ะจ้าเลยอะกูน่าสงปีดูอุตโตลัยเอ๋ก้าเปล่าจ้าอุตโตลัยเอ๋พี่ล่ะแต่เช่นมาเนี่ยมาปีอันเนี่ยมาไม่เอาอะไรเนี่ยนอกไลน์สิ่งคุยเยอะคุยจะพัฒนาเลยกูแต่เช่นเนี่ยเดี๋ยวนี้ ดอลลาร์นี่พี่ล่ะเลยไหมปีดูเรื่องอะไรกันเลยด่าด้วยกูโจทย์ที่พี่เสนอพี่เชื่อได้ถ้าจำไม่ได้จะน้องปีดูเรื่องกูจะน้องแต่จงขวางไปโน้ตส่งดูแลกันยันดูตัวเองกูนี่สิสงสารมาสู้สารมาจะน้องเอ็งเช่นเช่นจ่ายมาเปลี่ยนเลยพี่ไม่ไปบ้างมีมีเงินลูกชายมึง เลี้ยวว่าทำไปบ่ดัลลันไปเนาะเชื่อมจีบบ่ตอนนี้มาดัลลันกูเชื่อในมือดีปัตมาพี่บ่ดัลลันจะเอาจุดนั้นสับบีรอบย่อยเอ้อกูมีมีอันนี้เนี่ยมาดัลลันนี่ตัวละก้าวเอาจีบีตัวละก้าวซุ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 กี่สัตว์นี่สิจานี่อะไรที่รู้ยามาบีมาอากูเอาจี บดูโลกเยอะดีเลยที่เขาไม่ตัวเปลี่ยนเลยใช่ไหมแต่จำโลกจะได้รับบิดูเรียกยักษ์กว่าเส้นงานบิดูมีอันนี้เส้นอกจีดีที่เขาไม่สิ้นคุยดีที่เขาไม่ก็ทำมาบิดาเรนดับจังมาเดียร์ท่านะอุบลเมื่อท่านะมีอันนี้ช่วยไปอุจจัยมีอันนี้สิบเอ็ดตายาดี ปีดูกะจีลาบีสุราตรีทับมาจากเงี้ยมาปีดูเย่จะบอกจุ้ยจีเน่ซุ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 เสียเนี่ยมาปาลาเล่ไม่สุราบุสังจีเนี่ยมาอู้ปีดูเรื่องกูมาเดียมีจ้าก้าไล่เก่าเนี่ยสุราตรีจ้าเร่เอาเชก้ามีจ้าไล่เก่าเด็กเวเนนี่เนี่ยที่นี่อาการเนี่ยบีดอตรีเปลือย มันลงสายไหนลูกยักษ์กว่าเทมาไล่เก่าเย็นออกมาลงมาบอกกับมันเลยปีดูเรื่องมีจ้าก้าเบบุยิ่งสั่นเหตุสูบีรอเปลี่ยนเลยบีรอเดี๋ยวโบไล่มาจะจ้าก้าเอ็มเช่มาขามันเลยปีดูก้ายันดูสิยิ่งซุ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 เสียงเด็กกูบ้ามาตัวสีจิมบุลูที่นี่อาการดีตรีไปไล่มา สิบินตายาเยกองบีกองโฮกองดีกองสิบินกองมวยกันเลยกันเตะเลยที่กูยักษ์สาลงนี่เลยสิบินตายายันกองสิบินมาดเลยสิบินนิบยอสิบินอากองสิบินสิบินตายาตรีเป็นชาลัยบาร์สิบินตายาวันนี้ปีดูโกพี่นายมือมันลบบ้านเนี่ย ปีดูเรื่องสิ่งนี้เราอ่ะคงโก้เต็มใจไล่มาเก็บบ้านเลยเอ้ยเอาเชื่อวันนี้มาเสร็จบ้านเลยก็พากูเปลี่ยนจีบ้าเอ็ดดี้อ่ะปูมาบ้าบ้าหูอ่ะถ้ากูเปลี่ยนย้อนไล่บ้าขมยารุยอ่ะใช่ไหมเสร็จจากการเกาหลีสิเดียเปลี่ยนย้อนไล่บ้าเก้าเชื่อโกรธตัวเก้าปีดูก็มาเป็นผู้รับย้อนเลยสุดยอดเปลี่ยนเรื่องไปเลยบ้าถ้ามันไม่เข้าใจ คนเว้ยไล่เก่าเด็กสี่เป็นวันนั้นเลยปีดูก้าซุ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 เสียงเนี่ยกูบาดวันเลยไหมบาดวันไหนเนี่ยสุรากูที่นี่อาการดีอยู่ตรีเปลือยจนเราโดนอะไรมาเยี่ยนดูอาเป็นมันเดียร์เยี่ยนดูบ่ถ้ากูเสียเลยตีท้าสิจะมาเยี่ยนดูกูได้ยังตลอดก็ตัวเองว่าปีดูตลอดก็ทับบ้านทับแค่ไหนเยี่ยนดูบ่เว้ย ดาเลโก้คนไล่เก่าเนี่ยมีเจ้าเนี่ยสี่เป็นวันนั้นอารมณ์แม่ตีตรีชี้เจ้ามาเลยจนเราดูยันดูโก้ใจแม่ส่วนจนเราดีเปล่าเจ้าสันนี่เนี่ยดีกันใจมาใช่ปะเลยถ้าจำโลยันตุเย่มหาบิวามยาอัจฉริยะเจ้าเลยยาทาร์ลยาทาร์ลกูดระกาลันกูดระรี Jari go jenaruk, jauh jari ga.
A chain car, a quit thing, fiddle. Jordan Shinjin Taji, object. Jordan Chimon Taji, object. General type Weji, the gaggle, the chain head of Yang, Sari Chima. General Pidu, Bato Bari. Dolay the Mari, drop. On Wego, Alemia Yabo, Pomo Tabu, Budes, Rabu, Diniagani, your Taito, no Zombari. General Pidu Rega. ဒီစစ်ခွဲတွေလုံးဝအုတ်ချုပ်ွင့်မရစေရဆိုတဲ့မူရနီးပေါင်းစုံနဲ့ကျွန်တော်တို့စန့်ကျင်တော်လှန်နေတာဖြစ်ပါတယ်ဒါကြောင့်မလို့ရန်သူရဲ့လောင်စာစီရိတ်ခလက်နက်လမ်းမဆက်တော်ရေးအုတ်ချုပ်မှုရန်နီးယားဒါတွေအားလုံးဟာကျွန်တော်တို့ရဲ့မဟာဗျူဟာမြောက်ချိန်မုံရေးပြတ်မှတ်တွေဖြစ်ပါတယ် ဒါကြောင့်မလို့အမျိုးမျိုးအနေနဲ့မှာရှိတဲ့ကျွန်တော်ရဲ့ပျောက်ကြားရဲဘော်တွေတော်လိုင်းသူရဲကောင်းနေအနေနဲ့ရန်သူရဲ့မဟာဗျူဟာမြောက်တားကတ်တွေကိုပြတ်မှတ်တွေကိုအခွင့်အခါပေးပေးသလိုကျွန်တော်တို့ချိန်မုံကြပါချိန်မုံလို့ရှိရင်လဲပို့ပြီးတော့ထိရောက်အောင်ပြင်ရဲဆိုတာကိုကျွန်တော်ဒီနေရာကနေတိုက်တွန်းခေါ်ပေးလို့ဆိုလိုပါတယ်နောက်တစ်ချက်ကျွန်တော်တို့ တနေ့တချင်းချင်းမှာတိုက်ပွဲခေါ်တဲ့အောင်စီအောင်မောင်းတီးပြီးတော့ခေါ်မှာဖြစ်ပါတယ်ဒါကြောင့်မလို့ဒီတိုက်ပွဲခေါ်တဲ့ကိုကျွန်တော်တို့နားဆွေရင်ပြီးသူတွေအားလုံးကအစဉ်သင့်ပြင်ထားပါဒါအပြင်ကျွန်တော်တို့ရဲ့တိုက်ပွဲပုံသဏ္ဍာန်ဒီမင်းအောင်လိုင်းတို့ဒီအတီးတက်ဖွဲ့ဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီကောင်းတွေကို ပြောက်ကြားစနစ်နဲ့အဓိကချိန်မိုးရမှာဖြစ်ပါတယ်။ဥပမာအားဖြင့်ကျွန်တော်တို့အမေရိကန်နိုင်ငံကိုကြည့်ကြည့်ပါ။အမေရိကန်ဒီကဘာပေါ်မှာလက်နက်အင်အားလူအင်အားအကောင်းဆုံးတိုက်မိတဲ့ကတခုပါ။သို့တော့ဗီယက်နမ်ကိုသူတို့တိုက်ခဲ့ခါမှာရှုံးခဲ့တယ်။အဓိကအကြောင်းချက်ကလက်ခုပထမအချက်ကဗီယက်နမ်ပြည်သူတွေက ပြောက်ကြားစနစ်နဲ့တိုက်တယ်ဒုတိယအချက်ကဗီယက်နမ်ပြည်သူတွေအားလုံးကပြောက်ကြားတွေဖြစ်တယ်ဒါကြောင့်မလို့အမေရိကန်ပြည်ဘလောက်ပဲလူသူလက်နက်သာတော်လဲပဲပြောက်ကြားစနစ်နဲ့ချိန်မုံကြီးကိုခံခဲ့ရတယ်နောက်ဆုံးဗီယက်နမ်ကနေပြန်လဲဆုတ်ခွာခဲ့ရတဲ့အနေအထားရှိတယ်ကျွန်တော်တို့ဒီဥပမာကိုယူပြီးတော့မင်းအောင်လှိုင်စစ်ခွဲတွေကသူတို့က တို့ရှိမှာစစ်တက်ရှိတယ်ဒီတော့ဒီကောင်းတွေကိုကျွန်တော်တို့ကဒဲမတိုက်ဘူးပျောက်ကြားနည်းနဲ့ချိန်မုံးမယ်ဒီလိုချိန်မုံးမှုအညာမှာတို့ရဲ့ပြော့ခွက်တို့မထင်တဲ့အချိန်တို့မထင်တဲ့နေရာနှီးပေါင်းစုံနဲ့ကျွန်တော်တို့ချိန်မုံးမှာဖြစ်တယ်ဒါကြောင့်မလို့ပြည်သူတွေအနေနဲ့ရန်သူရဲ့တီးနေရာတို့ရဲ့အင်အားတို့ရဲ့စုဖွဲ့မှုတို့ရဲ့လက်နက်ဓာတ်တွေကိုနေ့စဉ်နဲ့အမျှစုဆောင်ပါ အချင်းချင်းကျွန်တော်တို့ဖြန့်ဝေပါကျွန်တော်တို့ကိုလည်းပြန်လည်ပြီးတော့သတင်းပို့ပေးပါဆက်သွယ်ချိတ်ဆက်ဆောင်ရွက်ပါလို့ကျွန်တော်ဒီနေရာကနေတင်ပြလိုပါတယ်နောက်တစ်ခုကျွန်တော်တို့နိုင်ငံတကာလေးပဲမှာမြမရေးကိုကျွန်တော်တို့ဆွေးနွေးပြည်သူတွေအနေနဲ့ခေါ်ရှိစရာဖြစ်တယ်ကုလသမဂ္ဂအထွေထွေညီလာခံမှာဆွေးနွေးရအာတူပီကိစ္စအစကပါလာပြီဖြစ်တယ် ကုလသမဂ္ဂဖြစ်တဲ့အတွက်နိုင်ငံတကာအဖွဲ့အစည်းကြီးဖြစ်တဲ့အတွက်လောက်တာနေတယ်၊ကင်တာနေတယ်။ဒါဖြင့်ကုလသမဂ္ဂသည်နိုင်ငံတကာအဖွဲ့အစည်းကြီးဖြစ်တဲ့အတွက်မြမအရေးတစ်ခုတည်းမဟုတ်ဘဲနဲ့ဒီဘက်ကအစ္စရေးအရေး၊စီးရီးယားအရေးစသည်ဖြင့်အရေးပေါင်းစုံကိုကင်တွယ်ရတဲ့အတွက်နေ့တစ်ရောင်ရောင်ရှိတော်လဲရွေ့တော်ရွေ့ဆိုတော့အာတူပီနဲ့ပတ်သက်ပြီးတော့စပြီးတော့ဆွေးနွေးန
มาจากเองเช่นตัวด้วยมาพอโมบิโร่ยังได้กำมือเนี่ยกุลาตบกายยืนอยู่สาวยามุบีเพื่อนหลานนายเนลูขันมันต้องตัดลุยยาวเลยนั่นคือไม่อย่างไรสักคนเลยตัวสุดท้ายก็สุราที่สักคนเลยชื่อเนี่ยไม่ยาวเลยที่ก่อนเนี่ยที่ก็นั่งเช่นดูเลยประมาณที่เช่นที่ก่อนเนี่ยประสานดูเลยดูดีอะไรเช่นแล้วนั่นดูเลย
Aku nengah leka ma, kula tama kama. Mea lainnya sekuat ye kuiri aduah. Lainnya payso bu, lainnya mayangcha bu. Dah bu nengah leka ma jodoh ni de. Aumie boleh lala si de. Tergelar digaul di aumie doa bi soye. Nengah leka ye lainnya payso muncit aduah. Mea online bu lainnya jauh ne berdami masu. Nengah leka ye. Sesemu kama macam ni. Soro, tayok je si, rasam je si. Nengah negara ye, lana pesom gu, coba uli, kulat baka aduro gu, sesemu ni macam ni. Dah jamu lo, meja ni lana gu yara buka doa me. So dah di jenaroh biduri itu ada siap macam ni. Dah di, meja ni gu amiran tap macam ni. Di kau ni gu nene ni di, piak jam di macam ni. So, di kau ni orang jenaroh sisi ni aje mah. Tanya dah lana gain tapori ka? Kau ni ni jeda adi di kau ni biru, selat biru, posisi sen, tak kau mah? Siapa lo? Pidure ka? Mimi sihir jeda adi di kau ni biru, tercua biru, di kau ni ko ya ang syukca biru, angwe ko ya kelama siapa? Dah jam lo pidure ini ni, lo ni nasi dari lo kaba, aduh tu bi. Mimi ye deda, betul we ini ta, we lain tu lah, lama sahdo ini, dah di bu change aw, a change change siapa, tadi susah siapa, yang tu ye lusamu, yang tu ye apa ini lanjau, lantara, luwe, dah di bu susah siapa biro, a change change jalan mah, jalan ni siapa juga wa, ko change change jalan mah, dah di bu belu cipta gule. Belum cemong le sura, jodoh miro biasa sejajar apa? Jangan di ni ama tak jauh kuah belura siwa. Biar nama, tolong ini lo kere, biar nama jauh jari. Sejak itu senara, ngobahu. Yunie bangi ni dia buat bica jam, ngobahu. Lehda mari babe, mimi masih le, ati ni anjing ni ane, yang tu ko belum taya malay sura biro. Cemomulo, tolambulo, disengaja dengan lokere, pidure macam apa? Dah jauh pidure ini ne, ngaruga sedamah bu, ngaruga sedak itu mesemulo, macamane? Pidure ma ati ni apa ni asyiba? Pidure ma onda asyiba? Di ijarah bawa muti biro, cenderu sihir deda adi di ma, subang time be seza sobya biro. जो टेमिनो जैसे लो यार है सुरागुने चनो टाइम जो कुआं पीलूंगा सो ढाजाम लो चनो लो पीदुरे आलो चनो लो आंबुएगा लट गया माँ छते मज़ा के आंबुएगा चनो लो अज्ञात लामा छते नाइंगो नाइंगो में सुरागु चनो डिनिया का नितर ऐसा का बेज मारे सला पीरो पीदुरे सना पीदु अदानी को चनो निन्यले थम Pidure, ni mah bi ija ya ka pidure tangguh, cenderu alu pidure pemotisi ni aw, cenderu ni ni pemalih di cobo, pajar tebian luar eh, ala garo, permasu garo, ajaero bungca lili, lungai lili ija thema life soil lili, cete adua, tejarre asisi gawai, soil bahasa biro, ajanya bila lili sihir, enujima. पीडीएफ का मरोगा सिखोएरे को टोलने का सिखोएरे बगा लेनवे तो लाये पीडू बगा बलोकु के मले सुरागु सेंसर था भी बा नोफ्लाइज़ उत्तम माला ढामाम हो लेन्टियल लने डूवे माला एन्यूजीमा बनाऊंगे लोगा मुशीबा दलास हो बियो सही पूरे पीडू दे चुका ले मेगोनी मेठा राशीबा ले नाउ तो चो पीडू को हाँ कोटा में सु नए में अच्छे ने शिवा दलासु जो मीठा वाले जाने बता बिरो जनों पेजालो या वाले नगर का ठोक क्या मत ठोक क्या पीड़ू दा अधिका भी दे जो चनों रो पीड़ू दे सीसी लोगों ने टोलाए नए को नए माप से पाले देखा चनों रो तुम्हारे पीड़ू रे थे आली बिरो असला बिरो अच्छा जा बीठा �
Make a little apathy in Madinja Kare. Dalever the video. General Nangamale, so you are a good Johnny Bare. Dabye, Dilo Mepsia, or let General Wami Kawayama Chidu. General Pidurea Karashin and Wawa Sasha Machide. Dimu Julone Kaunigole, General Rodi. Yao, Pierre Biro, Tia Yadam Yao, General Pialoma City. Mea Langaro, now some more Dali in Waybu. A point of where Russia would say look like a Java, eh? So, to the lady, the Nego Java, eh? Dig on a beloved jelly, Wayway. America, the Roman Minar. American no ma, DNAF yo jasiku, lam yo kaya. Digon here, Russia, jelly, pipi, te yo, jaso pipi. Matachi, ya jama, chide, dadam lo genero, thank you, yoro, swazia, mshibu, pobole, nanga de kama. No flies on lo ham yo. Nabaka genere, pidu camera bama. Lame, ye don't you lo ham yo. Dan yuri, testin, I go, lo ale me, so ra ro, geno, lakamare. Delanga, Babia, Yejizo Mare. The Lamb Shibo, Yejiba, eh? Hobare, Pidure, and Yene General Yene Tabu Jabare. Delango, General Yao, Shimo Lubare. Delango, Shinai Mother, General E. The Nature and Lonjo Mu. Kai Mama, Tide, Drap. Mimi, Yadi, Dima. Delango, Blanchabi Shema. Delama, Delambaneo, Yao, Shimes, so we don't. Shinai, Pomo Tian, and Mapsibare. Dadamlo, General, Nigonjo, Nine, D. General, Dola Ejiha, P. Du Uzan, Dola E, P. Du Dola Ejibare, P. Duya, Tauso Mujab, General, who Dola Ejiha, Lenakai Dola Ebunzabule, Chinibi Jabare, P. Duva Uzane, P. Du Bawane, P. Du Dola Ejibwe, Mocha Ege, Amima Pibare, Dadamlo, General, D. Amimugo, Alo Subamido. Nanya ye, Naru, a yes of your subamido. Me online is sick querego. Ya out, chop chop. A miazo, doll and jabba, zolo. That don't quam be lever. A yellow, mocha alma chibare.